အားလုံးပဲမင်္ဂလာပါအဲ့တော့မိတ်ဆွေကျွန်တော်တို့ဒီဗီဒီယိုဖိုင်နေစားပြီးတော့မိတ်ဆွေတို့ ID HTML ကိုစာရေးရအောင်မယ်ပေါ့နော် HTML web page တွေကိုစာရေးရအောင်မယ်โอเคမိတ်ဆွေတို့က HTML code ကိုစာရေးမယ်ဆိုလို့ရှိရင်တချို့အသာတီးတဲ့တီးထိုက်တဲ့ဟာလေးရှိတယ်ပေါ့နော်မိတ်ဆွေကျွန်တော်အဲ့ဒါကိုဒါထမအောင်ကြည့်လိုက်မယ် writing HTML codes ဒါမိတ်ဆွေတို့ကျွန်တော် HTML code ကိုစာရေးမယ်ဆိုလို့ရှိရင်ရေးလို့ရတယ်ကျွန်တော်ပြောထားတယ် sublime text နဲ့ရေးလို့ရတယ် VS code နဲ့ရေးလို့ရတယ် event notepad notepad နဲ့တော့မိတ်ဆွေကျွန်တော်ရေးလို့ရတယ်ဆိုတာပြောထားတယ်ပေါ့နော် okay အဲ့တော့မိတ်ဆွေကျွန်တော်တို့ကဒါပထမအုပ်ဆုံးအနေနဲ့တည်ထားမဲ့ဟာကျတော့ file name နဲ့ extension ပဲဖြစ်ပါတယ်မိတ်ဆွေကျွန်တော် file name file name ဆိုတာပါလေဆိုတော့မိတ်ဆွေကျွန်တော်တို့ဒါဒီ sub notepad မှာရေးရဆိုလို့ရှိရင်မိတ်ဆွေကျွန်တော်က save that ဆိုလို့ရှိရင် file name လို့ရတယ်လိုအပ်တယ်လေအဲ့ဒါကိုကိုကြိုက်လို့ပေးလို့ရတယ် extension ကတော့ကိုကြိုက်လို့ပေးလို့ရတာဆိုတော့မရဘူးအဲ့တော့ကျွန်တော်တို့ဒီ media file တွေပါညာတွေမှာဒါသူက extension တွေရှိရဲ့ဒါ .dpn ဆိုလို့ရှိရင် jpg လို့ရှိရဲ့ png လို့ရှိရဲ့အဲ့ဒါရဲ့ extension လို့ခေါ်ရဲဒါအဲ့လိုပုံစံပဲမိတ်ဆွေကျွန်တော်တို့ကပေါ့နော်ဒီ video တွေရှိရဲ့လေ video file ဆိုလို့ရှိရင် mp4 တွေရှိရဲ့တခြားဟာလေးတွေရှိတဲ့ extension တွေအဲ့ mp4 ဒီတချင်းနားထောင်တဲ့ဟာဆိုလို့ရှိရင်မိတ်ဆွေကျွန်တော်က mp3 လို့ခေါ်ရဲ .mp3 .mp4 .jpg png အဲ့ဒါရပါလေဆိုတော့မိတ်ဆွေကျွန်တော် extension လို့ခေါ်ရဲအဲ့လိုပုံစံပဲ .dpn တွေလို့ video တွေလို့မိတ်ဆွေကျွန်တော်တို့ဒီ HTML file တွေကိုလေမိတ်ဆွေကျွန်တော်ကဗာလဲဆိုတော့နာမည်ပေးရတဲ့ extension ပေးရတယ်။ Okay ။အခုနာမည်ပေးရတဲ့အခါမှာ file name နာမည်ကိုကြတော့ဒါကိုကြိုက်လို့ရေးလို့ရတယ်။ကိုကြိုက်လို့ရေးလို့ရတယ်ဒီနာမည်ကိုကိုကြိုက်လို့ရေးလို့ရတယ်။ဒါပေမဲ့ extension ကတော့ဗာဖြစ်ရမလဲဆိုတော့ .html အချိန်တက်ဖြစ်လို့မရဘူး။တခုကြည့်လို့မရဘူး။အကုန်လုံးဒီတိုင်းပဲဒီတိုင်းလေးပဲ .html လို့မိတ်ဆွေတို့ပေးကိုပေးရမယ်ဖြစ်ပါတယ်။ဗာလဲဆိုတော့ဒါလေးကရေးကြည့်ရဲ။ကိုကြိုက်တယ်လို့ပြလို့ရတဲ့ဟာမဟုတ် HTML ကိုစာရေးရဆိုလို့ရှိရင်မိတ်ဆွေကျွန်တော် file တစ်ခုထဲမှာတွားရေးရတယ်။အဲ့ file name ကိုကိုကြိုက်တယ်လို့ပြလို့ရတယ်။ဒါပေမဲ့ extension ကတော့ကိုကြိုက်တယ်လို့ပြလို့မရပါဘူး။ .html နဲ့မိတ်ဆွေကျွန်တော်ပြကိုပြရမယ်။ Okay ဒုတိယတစ်ချက်အနေနဲ့မိတ်ဆွေကျွန်တော် HTML file တစ်ခုကိုရေးရဆိုလို့ရှိရင် browser ပေါ်မှာတွား run ရတော့မယ်။ browser ဆိုတော့မိတ်ဆွေကျွန်တော်ပြောထားတယ်။ Firefox နဲ့ run လို့ရတယ်။ Google Chrome တို့ရှိရဲ့ Microsoft Edge တို့ရှိရဲ့ဝါအများကြီးပဲထားပါတော့ Brave browser တို့ပါညာကိုကြိုက်တဲ့ဟာနဲ့ run လို့ရတယ်။ဘလိုရမ်းလဲဆိုတော့မိတ်ဆွေကျွန်တော်တို့ browser ဖွင့်လို့ရှိရင်တည်ရဲ့မိတ်ဆွေကျွန်တော် double click လုပ်လို့ရတယ် file ကိုအဲ့ဒါလေးမိတ်ဆွေကိုကျွန်တော်လက်တွေ့ပြမယ်ပြောပါလိမ့်ဆိုတော့ browser ကနေဖွင့်လို့ရတယ်ပြီးတော့ဒီ sublime text ကနေလည်းဖွင့်လို့ရတယ် sublime text ကတော့ဒီ video file မှာမသုံးသေးဘူးကျွန်တော် notepad ကိုပဲသုံးပြီးမိတ်ဆွေကိုကျွန်တော်ပြအောင်မယ်နော် okay အဲ့တော့ notepad ကိုပဲသုံးအောင်မယ်ဆိုတော့မိတ်ဆွေကျွန်တော်တို့ဒါနဲ့ဒါပဲပါအောင်မယ်ပေါ့နော်ဒါကတော့ sublime text editor ကိုသုံးတဲ့ခါမှာပဲကျွန်တော်ကပြပေးအောင်မယ်ဒီကောင်ကြတော့နော်ဒီကောင်တစ်ခုကို double click find go double click နှိပ်ပြီးတော့ဒါ i browse the find the html file ကို run တဲ့ပုံစံနဲ့မိတ်ဆွေကျွန်တော်တို့ browser ပေါ်ကနေ run တဲ့ပုံစံကိုမိတ်ဆွေကိုကျွန်တော်ပြပေးပါမယ် okay အဲ့တော့ဒါရန်ကုန်ဖို့လေးကောင်းပါတယ်ဘာလဲဆိုတော့မိတ်ဆွေကျွန်တော်စပြီးတော့ code တွေတော့ရေးရအောင်မယ်ဆိုတော့လေ okay code တွေတော့ရေးရအောင်မယ်ဆိုတော့ fora တခုပထမဆုံးစဆောင်ရအောင်မယ် before ထဲမှာထည့်မယ် fora မစောက်ဆိုလို့ရှိရင် i find ကိုပဲပြင်ရမှာ orတင်လို့ရှိရင် file ကိုပဲတင်တယ် folder မစောက်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ပို့နေမှာဆိုလို့မိတ်ဆွေကျွန်တော် folder structure လေးကိုတစ်ခါတွားကြည့်ရမယ်။အော်မိတ်ဆွေကျွန်တော် window မှာဆိုလို့ရှိရင်ဒီလိုလေးမြင်ရတယ်ပေါ့နော်။ဒီမှာ disk pc မြင်ရတယ်။ disk pc မဟုတ်ဆိုလို့ရှိရင်ဒီ file လေးလာနှိပ်လို့ရတယ်ပေါ့နော်။ဒါ Ubuntu Linux တမားတွေကြတော့မတူးပေါ့ကွာ။သူတို့ကြတော့ပိုတိရပေါ့ပြောချင်တာ။အားရအကိုင်းမှာတော့ဘောဘော operation system နေနားလေးဝင်နော်။အဲ့တော့ disk pc ကိုနှိပ်လိုက်ပါ။ disk pc ကိုမိတ်ဆွေကျွန်တော်နှိပ်ကြည့်နှစ်ခါနှိပ်တယ်။နှစ်ချက်နော်။အဲ့တော့နှစ်ချက်နှိပ်ထားတယ်။ချက်နေတယ်ဆိုလို့ရှိရင်ပေါ်လာတယ်နှစ်ခါတော့ပေါ်လာတယ်ဟုတ်ပထမဟာ okay or now နှစ်ချက်နှိပ်လိုက်တယ်နှိပ်တယ်ဆိုလို့ရှိရင် this speech မှာမိတ်ဆွေကျွန်တော် c ရှိရယ် d ရှိရယ်တခြားလူတွေကျတော့ e တွေပါညာရအောင်ရှိတယ်ပေါ့နော်ဒီလို drive moving နဲ့သူက partition ခွဲထားတာအများခွဲထားတာဟုတ်ဒါပေမဲ့တော့စီကျွန်တော်မိတ်ဆွေကျွန်တော်ကတော့ကိုကြိုက်ကြိုက်ဟာမှာထားလို့ရတယ် c မှာတွားထားမလားသို့မဟုတ် desktop ပေါ်မှာပဲအဲ့ fora တော့ရေးမလားကိုကြိုက်တဲ့နေရာမှာရေးလို့ရပါတယ်အဲ့မိတ်ဆွေကျွန်တော် desktop ပေါ်မှာကျတော့ chrome ရဲ့ microsoft edge notepad ရဲ့ sublime text ရဲ့ vs code ရဲ့ဆိုပြီးတော့ဒီငါးခုကိုဘလော့စီထားထားရရှိရကျွန်တော်တို့ဒီ column ထဲမှာပဲအဲ့ဒီ code တွေရေးရဆိုလို့ရှိရင် data တွေကျတော့ဒီ column ထဲမှာတင်ရတာတဘောကြရဲအဲ့ကြောင့်ねကျွန်တော်ကဒီ column ထဲကိုတွားလိုက်မယ်တွားရဆိုလို့ရှိရင်ကျွန်တော်ဘာမှမရှိဘူး ultra fora တခုပဲရှိရမိတ်ဆွေတို့ကတခြား file နဲ့ပေါ်နေပေါ်ထားနေမယ်ဒါပေမဲ့တဘောပါကိုကြိုက်တဲ့နေရာမှာထားလို့ရကျွန်တော်ကတော့ဒီတခြား folder ကြောင့် all red folder ထဲမှာခဏတင်ထားရဲမိတ်ဆွေတို့တရှင်းအောင်ပေါ့နော်ဒီနေရာလေးမှာ folder လေးတခုစောင်းမယ်ကျွန်တော် new folder ပေါ့နော်ဒီကနေလေးနှိပ်လို့ရတယ်လို့ဒီက right click နှိပ်ပြီးတော့ဒီကနေလေးဒါသွားပြီးတော့ folder ကိုနှိပ်လို့ရတယ်ဒီမှာတွေ့လားကျွန်တော်ပြန်ဖြတ်လိုက်မယ်သို့မဟုတ်ဒီကနေကျွန်တော်ဒီကနေနှိပ်ရတာပို့တော့ကြာ right click တွေပါညာရဲမနှိပ်တော့ right click တစ်ခါ new တစ်ခါ folder တစ်ခါဆိုလို့ရှိရင်နည်းနည်းကြာတယ်ဒီကလေးကိုနှိပ်လိုက် new folder နှိပ်လိုက်
နေလိုက်တယ်ဆိုရင်ငိုကြိုက်လို့ပြလို့ရကျွန်တော်ကတော့ HTML ဆိုပဲရေးလိုက် HTML HTML ထဲမှာ HTML course ကိုရေးလိုက် CoURS HTML course ကိုကျွန်တော်ပေးထားမယ်ဒါ folder တစ်ခုရပြီဒီ folder ထဲမှာပဲကျွန်တော် file လေးအများကြီးရေးလာမယ်ရှင်းဖို့မယ်ကျွန်တော်လာတင်ဖို့မယ်ခဏပြန် or ဒီ or ခဏပြန်ရှုံလိုက်မယ်အမေဆိုကျွန်တော် HTML ကိုရေးမယ်ဆိုလို့ရှိရင် editor တွေလိုအပ်တယ်လို့ပြောရဲ sublime text ရတယ် VS Code ရတယ် notepad ရတယ်ကျွန်တော်ပြောထားတယ်လောလောဆယ်တော့မိတ်ဆိုဟို notepad နဲ့ဘယ်လိုရေးလို့ရလဲဆိုတာပြမယ် notepad ကမိတ်ဆိုကျွန်တော်ဒီကနေ့ရှာလို့ရတယ်လို့ပြောထားရအောင်ဒီကနေ့ search bar နဲ့ manage ချင်လို့ဆိုလို့ရှိရင်တော့မှာ window accessory ထဲမှာလာမလို့ရှိရဲ့ဗျာဝင်လိုက်တယ်ဆိုလို့ရှိရင်မိတ်ဆိုကျွန်တော်the window accessory ကိုနှိပ်ကြည့်လိုက်ဒီမှာ notepad တက်လာဒီမှာ notepad အဲ့ notepad ကိုနှိပ်ကြည့်လိုက်လို့ရှိရင်ဒီလိုပေါ်လာအဲ့ကနေ့နှိပ်လို့ရတယ်လို့ကျွန်တော်တို့လို desktop ပေါ်မှာလေ icon တစ်ခုအနေနဲ့လာတင်လို့ရအဲ့ဒါနှစ်ခါနှိပ်လိုက်ဒီလိုလေးပေါ့โอเคဒီလိုလေးပေါ့နော်မကုတ်တယ်အများကြီးလို့ရတယ်ဒါကျွန်တော်ကရှောက်ပြည့်ရေးနေရပေါ့နော်ကုတ်တယ်တော့မဟုတ်တယ်ဒီမှာကုတ်တယ်အများကြီးလို့ရโอเคပထမဦးဆုံးအနေနဲ့မိတ်ဆွေကျွန်တော်ကပါလဲဆိုတော့ define ကိုဒီလိုရလာတဲ့အချိန်မှာကုတ်တယ်မြည်တယ် define ကိုတော့ပြီးတော့တင်လိုက်မယ် or တင်လိုက်မယ်ဆိုတော့မိတ်ဆွေကျွန်တော်ကပါလဲဆိုတော့ file extension ကတော့ .html ဖြစ်ရမှာလို့ကျွန်တော်ကပြောထားပြောထားရဲဆိုလို့ချင်းမိတ်ဆွေကျွန်တော်ခဏတိတ်လိုက်မယ်တိတ်မယ်ဆိုလို့ချင်းဘယ်နှနှိပ်ရမလဲဆိုတော့ဒီမှာကြည့်ကြည့်လိုက်ပါ define ကိုတိတ်မယ်နော် set မယ်နော် set မယ်ဆိုလို့ချင်း file ကိုနှိပ်လိုက်ပါတစ်ချက်တော့ဒီအပေါ်မှာ file ဆိုရရှိရဲအဲ့ဒီထဲမှာ set ရတယ်ပထမဆုံးအနေနဲ့ set ရတယ်ဒါပေမဲ့ set as ကတော့ပိုကောင်းတယ်ပေါ့နော် set as ဆိုလို့ချင်းအဲ့ file နေရာမှာပဲတခါလေးလာလာတိတ်တာပေါ့နော် set ကိုနှိပ်တဲ့ဆိုလို့ချင်း set ကိုနှိပ်တဲ့ဆိုလို့ချင်းဒါဒီနေရာမှာပဲလာလာဟိုဒီနေရာကိုပဲတိတ်တယ်ပေါ့နော်file edit တွေကိုမိတ်ဆွေကျွန်တော်တင်ပြနေတယ်ဆိုလို့ရှိရင် save as ပေါ့။ရတယ်ကိုကြိုက်တဲ့နဲ့တင်လို့ရပါတယ်။ပြောလို့ရှိရင်လက်ကရှုပ်။ save as ကိုနှိပ်လိုက်တယ်။နှိပ်လိုက်တယ်ဆိုလို့ရှိရင်ဒါလောလောဆယ်ရော locate c ထည့်ကိုရောင်းတယ်။ဒါမှမဟုတ်ကျွန်တော် this pc ဆိုတဲ့အကောင်ကိုပြန်နှိပ်လိုက်မယ်။ this pc ကိုနှိပ်တဲ့အခါမှာဒီလိုလေးပြင်ပြရတယ်။မိတ်ဆွေကျွန်တော်ဟိုအပြင်ကနေနှိပ်တဲ့ပုံစံနဲ့တော့ပြေးတူပါမယ်နော်။ဒီလိုလေးတော့ပြန်ရှင်းလိုက်မယ်။အာဒီလိုလေးပါနော်။ okay ။ပြန်မိတ်ဆွေနားမလည်ပါဆိုလို့ကျွန်တော်ကပြန်နှိပ်လိုက်မယ်နော်။ file ကိုနှိပ်လိုက်တယ်။ပြီးတော့save လေးရတယ်လား save လေးရတယ်အဲ save as လေးရတယ်เนาะကျွန်တော်က save as ကိုနှိပ်လိုက်မယ် save as ကိုနှိပ်ပြီးတော့မိတ်ဆွေကျွန်တော်တို့ this pc ကိုတော့လိုက်မယ် this pc ကိုတော့ပြီးဒီထက်မှတင်ချင်တယ်လို့ကျွန်တော်ပြောထားတယ်အဲကြောင့်လည်းဒီကိုနှစ်ခါနှိပ်လိုက်မယ်အဲအဲ့လိုနှစ်ခါနှိပ်လို့ရတယ်လို့မိတ်ဆွေကျွန်တော်တစ်ခါနှိပ်ပြီး open လေးနှိပ်လို့ရတယ်เนาะဒီမှာ open ဟောမိတ်ဆွေကျွန်တော်ဒီ html course တင်မှာတွားထားချင်တယ်လို့ပြောတယ်အဲကြောင့်လည်းဒီကောင်နှိပ်နှစ်ခါနှိပ်လို့ရတယ်လို့ဒီ open ကိုနှိပ်နှိပ်လို့ရတယ်ဟောဒီထက်မှဘာမှရှိသေးဘူးတလားဒါ no item match will search လို့ပဲပြောထားအဲ့ဒီနားလေးမှာဒီလိုပေါ်တယ်မိတ်ဆွေကျွန်တော် file name ကိုပေးရမယ်လို့ပြောတယ်။ဟော file name ကိုပေးမယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ကကိုကြိုက်လို့ပေးလို့ရတယ်။တော့စီကြတော့ပေးမလဲဆိုတော့ဘယ်လိုပေးမလဲဆိုတော့တော့စီကြတော့ lesson 1ဒါကိုကြိုက်လို့ပေးလို့ရတယ်။နောက် dash ပေးလို့ရတယ်။တခြားဒီဟိုအရေပဲပေးဟိုတခြားပေးလို့မရတဲ့ဟာလေးတော့ရှိရအောင်နော်။ special character တွေပေးလို့မရမရအောင်နော်။ပရမိတ်ဆိုကျွန်တော် dash 1လို့ပေးလိုက်မယ်။ dot ဒီကောင်ကတော့ file name လို့ခေါ်တယ် lesson 1 tier of file name extension tier of message လို့ရှိရင် dot ဒီမှာတက်လာ dot html ဒါပါဝပါမယ်နော်မပါလို့မရဘူးကွာ။မိတ်ဆိုကျွန်တော်တန်တန်ပြောထားတယ် dot html နော်။ပရမိတ်ဆိုကျွန်တော် save ကိုနေလိုက်တယ်။နေတယ်ဆိုရင် तू က save ွားတယ်နော်။ save ွားဆိုလို့ရှိရင်ဒီ file မှာတစ်ချက်လောက်တော့ကြည့်လိုက်မယ်မိတ်ဆိုကျွန်တော်ဒီမှာ html မှာလေ။အဲ this pc ကိုပြန်နှိပ်လိုက်ဒီမှာဒီတော့နေလိုက် html course ကိုနေလိုက်တဲ့ဆိုရင် lesson 1 to property icon လေးနဲ့ပေါ်လာ။ okay အဲ့ဒါကိုမိတ်ဆွေကျွန်တော်တို့ code တွေစာရေးရအောင်ပေါ့နော်။ code တွေစာရေးမယ်ဆိုလို့ရှိရင် sorry code တွေစာရေးရအောင်မယ်ဆိုလို့ရှိရင်ဘာကိုပြန်တွားကြည့်ရမလဲဆိုတော့မိတ်ဆွေကျွန်တော်ဒီကောင်ပြန်တွားကြည့်ရမယ်။ okay html ကိုစာရေးမယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် document root တစ်ခုကိုမိတ်ဆွေကျွန်တော်စာကြည့်ညာမယ်။ document root ကပါဆိုတော့ html ဖွင့်ရဲ html ပေးရဲအဲ့ဒါကြ document root လို့ခေါ်ရဲပြီးမှ item မှာအပိုင်းတစ်ပိုင်း share လို့ပြောရဲ head ရဲ body ရဲနော် okay အဲ့ဒါကြတော့မိတ်ဆွေကျွန်တော်ဟိုဒီ version နဲ့ဟိုဟာတွားဖြတ်ကြည့်လိုက်မယ် version ရဲဒီ element ရဲ okay ဒီဟာပေါ့နော်မိတ်ဆွေကျွန်တော် html document root တစ်ခုရှိရဲပြီးတော့ head ရဲ body ရဲအပိုင်းတစ်ပိုင်းကိုမိတ်ဆွေကျွန်တော်စာရေးရမယ်ဟိုရေးကြည့်အောင်ကရေးကြည့်အောင်ဆိုတော့မိတ်ဆွေကျွန်တော်dot type ကိုမြည်နေဦးနော် dot type ကတော့ html file version ကိုကြီးညာထားရလို့ပြောတယ်။ဒါဆိုရင်အဲ့ဒါမြည်နေဦး။မိတ်ဆွေကျွန်တော်ပထမဆုံး document root တစ်ခုရေးရမယ်။ document root ဆိုတော့မိတ်ဆွေမြင်ရလားမသိဘူး။ဒီမှာဒီမှာ document root html နဲ့စမယ် html နဲ့ပြန်ပိတ်မယ်နော်။အဲ့တော့တစ်ချက်လောက်ရေးလိုက်မယ်ကျွန်တော်တော့ဒီလိုလေးပါနော်။အဲ့တော့ less than ပြီးတော့ html နဲ့
ဖွင့်တယ်အဖွင့်ရှိရဲဒါဖွင့်တော့အဖွင့်ကဘာလို့အဖွင့်လို့ဒီရတယ်ဆိုတော့မင်းဆို slash ပါလို့ရှင်ဒါပိတ်လို့ခေါ်ဒါ slash မပါအဲ့တော့ဒါရေးလိုက်တယ်ကျွန်တော် tag ခုန်လိုက်တယ်ပြီးတော့ output ရှင်းလိုက်တယ်မင်းဆိုမှတ်ထားပါ html tag တွေကိုရေးရဆိုလို့ရှိရင်တစ်ခါလေး html ရေးပြီးတော့မင်းဆိုကျွန်တော်ဒီနားမှာ head column ရေးပါနဲ့ head column ရေးပါနဲ့အဲ့ဒါကောင်းတဲ့အလေးချင်းမဟုတ်ပါဘူးမင်းဆိုကျွန်တော်က html ဆိုပြီးတော့ရေးရဆိုလို့ရှိရင်အဖွင့်ရေးဆိုလို့ရှိရင်သူ့ရဲ့အပိတ်ကိုတစ်ခါလေးရေးထားလိုက်ပါအပိတ်ကတော့ဗာလဲဆိုတော့ html ပဲဒါပေမဲ့ဗာပါလဲဆိုတော့ slash လေးတစ်ခုပါတယ်ဒါ html အပိတ်လို့ပြောလို့ရတယ်။အော်မေးဆိုရင်ကျွန်တော်ဘယ်တပြွာလဲဆိုတော့ဒီ html ဖွင့်ပြီးရော html ပြန်ပိတ်တဲ့အဆင့်ရောက်သွားတယ်။ဒါ root တစ်ခုကို document root တစ်ခုမေးဆိုကျွန်တော်စကြည့်ညာရဲဆင်ညာအကြည့်ညာတာပြီးသွားတယ်ပေါ့နော်။ Okay အော်တော့မေးဆိုကျွန်တော်နောက်ဒီဒါ root ပေါ့နော် body တစ်ခုလုံးပြီးသွားရောပြောချင်တာ structure တစ်ခုလုံးကိုမေးဆိုကျွန်တော်ကြည့်ညာပြီးသွားတယ်။ဒါပေမဲ့သူ့ကိုပိုင်းခွဲရမယ်။ခေါင်းပိုင်းရယ် body ပိုင်းရယ်ဆိုတော့မေးဆိုကျွန်တော်စခွဲမယ်။ခွဲမယ်ဆိုတော့ခေါင်းပိုင်းကိုဘယ်လိုပုံစံ declare လုပ်မလဲဆိုတော့မေးဆိုကျွန်တော် less than HEAT head ရယ်ပြောတခါလေးပြင်မယ်လို့ပြောထားရင်เนาะပြော less than slash အပိတ်ကို HEAT hash ဆိုတော့ပိတ်ပါဒါခေါင်းပိုင်းပြီးသွားမိတ်ဆွေကျွန်တော် Okay ခေါင်းပိုင်းပြီးသွားရဆိုတော့မိတ်ဆွေကျွန်တော်အဲ့တိုက်တွေကြတော့နောက်မှရရမှာเนาะဒါ standard ပဲရေးရပုံနဲ့ခေါင်းပိုင်းပြီးသွားရင်ဘာပိုင်းကိုကျင်ညာမလဲဆိုတော့မိတ်ဆွေကျွန်တော်ဒီ html root တစ်ခုမှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်လောလောဆယ်မှာကြတော့ तू က root တစ်ခုလုံးကိုကျင်ညာပြီးသွားရဒါပေမဲ့ခေါင်းပိုင်းမဲ့ကျင်ညာတယ်သူ့မှာ body ပိုင်းမရှိသေးဘူးဒါကုလိုကန်တိုင်းဖြစ်နေတော့မိတ်ဆွေကျွန်တော် body ပိုင်းကိုပါကျင်ညာမယ်body ဘာလို့ပုံနဲ့ကြီးညာမလဲဆိုတော့ less than b o t y body ပြီးတော့အောက်ကိုတစ်ချက်ဆင်းလိုက်မယ်ပြီးတော့ b o t y body ဆိုပြီးတော့ message ကျွန်တော်ရေးလိုက်တယ် okay အဲ့တော့ message ကျွန်တော်ဒါ html root တစ်ခုကိုမိတ်ဆွေကျွန်တော်ကြီးညာပြီးသွားပြီးတော့ message ကျွန်တော်တူကို body ရဲ့ head ရဲ့ဆိုပြီးတော့ပိုင်းနဲ့ပိုင်းခွဲထားတယ် okay ပြီးတော့အပိုင်းနဲ့ပိုင်းမှာဒီ body ထဲမှာဘာမှမရေးသေးလေရတယ်ဒါပေမဲ့ဒီ head ထဲမှာရေးပြရမယ်ဆိုတော့ message ကျွန်တော်တို့ဒါ tag ခုန်လိုက်မယ်เนาะ message ကျွန်တော်ရော tag ခုန်လဲဆိုလို့ရှိရင်ဒီလေးရောက်တယ်တော့ဒီ tag မခုန်လေဒီတိုင်းရေးလိုက်မယ်ခေါင်းဟိုဒီဒီ doc ဒီ html page ဒီဘာဖြစ်ပါလဲဆိုပြီးတော့ကျင်ညာပေးဖို့မိတ်ဆွေကျွန်တော်ဘာလို့ list ဆိုတော့ title တခုလို့တယ်ဟို title ဘယ်လိုရေးလဲဆိုတော့ less than title title ပြီးတော့တူကိုတစ်ခါလေးပေးရမယ်လို့ပြောရင်တော့ဒီထစ်မှာစာရမရေးနဲ့ဟိုတူကိုတစ်ခါလေးပေးရမယ်လို့မိတ်ဆွေတို့ကိုကျွန်တော်တန်တန်မှားထားတယ် tag တခုရေးရဆိုရှင် contact တွေဘာညာဘာမှမရေးခင်မှာသူ့ရဲ့အပိတ်ကိုရေးလိုက်ပါပိတ်က slash တခုပါတယ် title title okay ဒီ title ထဲမှာမမေးဆိုကျွန်တော်ဒီမှာ left arrow နဲ့ပေါ်လိုက်မယ်။ဒါဆိုဒီမှာကိုကြိုက်တဲ့ရေးလို့ရတယ်။အဲတော့ဒီမှာ page title လို့ရေးမလားကိုကြိုက်တဲ့ရေးလို့ရတယ်။ page title လို့ရေးလိုက်တယ်။ okay ဒါမေးဆိုကျွန်တော်ပြီးသွား။အော်နည်းနည်းလှောက်အောင်သူ့လိုပဲ tag ဟို tab လေးတစ်ခုတစ်ခါခုံလိုက်မယ်။ tab လှောက်လိုက်တလား။ပြောချင်တာပါလဲဆိုတော့မေးဆိုကျွန်တော်တို့ html root တစ်ခုကိုစကြည့်ညာတယ်။ပြီးတော့သူ့ကို head ရှိပါတယ်။သူ့မှာ body ရှိပါတယ်ဆိုပြီးတော့ဒီဆုံးတဲ့ html page တခုရအောင်မိတ်ဆွေကျွန်တော်ကြီးညာပေးရအောင်ရပါရဲ့ပေါ်ပိုင်းအောင်အောက်ပိုင်းအောင်ရအောင်ပြီးတော့သူ့ကိုဒီ html page ဒီဘာဖြစ်ပါလဲဆိုတော့အကြောင်းမိတ်ဆွေကျွန်တော် page title နဲ့ရေးထားတယ်ကိုကြိုက်တဲ့ရေးလို့ရရင်နော်မိတ်ဆွေကျွန်တော်လောလောဆယ်မှာ page title ကိုမရေးဘဲနဲ့ဘာလို့ရေးမလဲဆိုတော့ lesson 1လို့ရေးလိုက်မယ် lesson 1နော် okay အဲ့တော့မိတ်ဆွေကျွန်တော်ဒါကို save ပြမယ် save ပြမယ်ဆိုတော့ code တခုရေးတိုင်း memory file လောက်တိုင်းမှာမိတ်ဆွေကျွန်တော်ဘာလုပ်ရမလဲဆိုတော့ save ပြရတယ် save မယ်ဆိုလို့ရှိရင်ဟိုဟာတော့ file ကိုတော့ save as connect တယ်ဆိုလို့ရှင်မိတ်ဆွေကိုကျွန်တော်ပြောပြီးသားအစ်စ်ကိုပြန်ထည့်တာအော် now file အစ်စ်အနေနဲ့မိတ်ဆွေကျွန်တော် save as connect ကြည့်လိုက် file အစ်စ်အနေနဲ့ပေါ်လာတယ်လားနောက်တစ်ခုအနေနဲ့တင်လို့ရတယ်ကျွန်တော်တို့ကဒီတစ်ခါကျတော့မိတ်ဆွေကျွန်တော်အဲ့ဒီတင်ပြီးသားတော့ပဲlesson1.html ဆိုတဲ့ file ထဲမှာပဲ save ချင်တာအဲ့ကြောင့်လည်းမိတ်ဆွေကျွန်တော်က save ကိုပဲနေလိုက်ဒါ save ပြီးသွားရယ်နော် save ပြီးသွားအော်မိတ်ဆွေကျွန်တော်ဒီ save လို့ပြောဟိုဟာနှိမ့်နေရမလားဒီ file ကိုတော့ပြောဒီလိုနှိမ့်နေရမလားမနှိမ့်နေရဘူးလေနော်မိတ်ဆွေကျွန်တော်ဒီမှာ save ရဲ့ဒီညာဘက်မှာကြည့်လိုက် control s တဲ့မိတ်ဆွေကျွန်တော်အဲ့လိုဆိုလို့ရှိရင် code တစ်ခုကို code တစ်ခါရေးတိုင်းကို control s ကိုနှိပ်လိုက်ရုံပဲလို့ပြောရတယ်နော်ဒီမှာလာပြောဒီတိုင်းနှိပ်ကြပါဦး okay မိတ်ဆွေကျွန်တော်ဒါ html file ကိုရေးပြီးသွားပြီ code တွေရေးပြီးသွားအဲ့တော့မိတ်ဆွေကျွန်တော်တို့ဒီမှာဆိုလို့ရှိရင်သူကပြောထားတယ်ဒါအဲ့ writing html code မိတ်ဆွေကျွန်တော်မှာ run html file in browser မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီနှစ်ခုလုပ်လို့ရတယ်လို့ပြောထားတယ်အဲ့ဒါပါလဲဆိုတော့မိတ်ဆွေကျွန်တော် double click on the file file ကို double click နှိပ်တယ်ဆိုလို့ရှိရင် browser မှာအလိုတရား run လာတယ်လို့ပြောတယ်။ okay မိတ်ဆွေကျွန်တော်ကြည့်ရအောင်တကယ်ဟုတ်လားဆိုပြီးမိတ်ဆွေကျွန်တော် file ကိုတော့ကြည့်ရအောင် file မှာထားလဲဆိုတော့မိတ်ဆွေကျွန်တော် this pc ကိုပြန်နှိပ်မယ် this pc မှာဒီထည့်မှာလေမိတ်ဆွေကျွန်တော် html course ထည့်မှာဒီမှာ lesson 1 okay မိတ်ဆွေကျွန်တော်နှိပ်ကြည့်ကြရအောင်ဒီကောင်နှစ်ခါ double click လို့ပြောထားတယ်နှစ်ခါနှိပ်ထားတယ်နှိပ်တယ်ဆိုလို့ရှင်သူကဘယ်လိုပေါ်လာလဲဆိုတော့ wow ဆိုလို့ပေါ်လာတယ်ဘာမှမမြင်ဘူးဘာလို့ဘာမှမမြင်ဘာမှမမြင်ထားတာ body ထဲမှာ
lesson 1 เนี่ยอ๋อဒီမှာမြင်ရတယ်အဲ့ဒါပါလေ method ကျွန်တော် head tag မှာ title tag မှာထည့်ထားတဲ့ဟာစာသားပေါ့အခုကျွန်တော်ပြန်ပြောင်းကြည့်လိုက်မယ်တခြားတော့ lesson 1 fish ဆိုပြီးတော့စာသားလေးတခုပြန်ထည့်လိုက်မယ်အဲ့ဒါကို control s နဲ့နှိပ်လိုက်မယ်เนาะကျွန်တော် control s နှိပ်မယ်เนาะဒီမှာဘာမှလုပ်ကြမလို့ဒီကောင်းနေတော့ရေးဟိုဟာနှိပ်နေကြမှာ control s လို့နှိပ်လိုက်ပြီးတော့အဲ့ဒါကိုဒီမှာလာကြည့်ရဆိုပြီးပြောင်းလေးတာဆိုတော့မပြောင်းလေးဘူးဒီမှာတက်တာဘာမှမပြောင်းဘူးပြောင်းရအောင်ဘာနှိပ်ပေးရလဲဆိုတော့ refresh ကျွန်တော်ဒါလုံးဝမှတ်ထားပါ HTML ကုတ်မှာမိတ်ဆွေကျွန်တော်ကုတ်နေလာရေးပြီးတော့မပြောင်းလေးဆိုလို့ရှိရင် refresh နေပါဘီဂင်နာစပထမအုပ်ဆုံးစ programming လေးလာရေးလို့ရအဲ့ဒါလို့ပေါ့ရမ်းမိရပါပဲသူကဘာလဲဆိုတော့ကုတ်တဲ့ဒီမှာသာရေးပြီးတော့မပြောင်းလေးပါလားဘာညာလာပြောကြတယ်ဘာလို့ဆိုတော့သူကဒါကြီးကို refresh မလုပ်ဘူး refresh ဒါနေလို့ရတယ်တုံးမို့ဒီကောင်းကို regularly reload နေလို့ရတယ်တုံးမို့ F5 ကိုနေလို့ရတယ်ဒီ keyboard မှာပေါ့နော်မိတ်ဆွေဒါမြင်ရမှာမဟုတ်ပါဘူးဒါပေမဲ့ကိုယ့်ရဲ့ keyboard ကိုကြည့်လိုက်ပါ keyboard မှာ F5 ဆိုရအောင်ဆိုရှေ F5 ကိုနေကြည့်လိုက်လို့ရှိရင်ဒီလိုဖြစ်နေတယ်နော် ကိုကြိုက်တာနေလို့ရတယ်။โอเคအဲ့တော့မိတ်ဆွေကျွန်တော်တို့ဒါဒီကနေဖွင့်တဲ့နေကိုမိတ်ဆွေကိုကျွန်တော်ပြလိုက်တယ်နော်ဒီမှာနှိပ်တက်ဆိုလို့ရှိရင်ဖွင့်လာတယ်လို့ပြောရတယ်ဒီမှာဖွင့်တာနောက်တစ်ပေ့ချ်နဲ့ဖွင့်လာတယ်တက်လာ။โอเคဒီလိုဆိုမှာဘာမှဒီ body ထဲမှာမမြင်အောင်မြင်အောင်တစ်ခုလောက်ရေးကျင်တယ် body ထဲမှာ hello ဆိုပြောရေးကြမယ်။hello world ဟိုကဘာကြီးရဲဆိုပြီးတော့ကဘာကြီးကိုသူကလက်ဆက်လိုက်တယ်ပေါ့နော်။အဲ့တော့သူ့ကို control s နှိပ်လိုက်တယ်ဒီမှာလာကြည့်တော့ပြောင်းလာဆိုတော့မပြောင်း refresh တော့မှပေါ်လာမှာပါဒီမှာတလား hello တဲ့ဝါလာနော်။โอเค။အဲ့တော့မိတ်ဆွေကျွန်တော် hello world ရဲ့ ဥသာမြင်ရတယ်။မြင်ရဆိုလို့ရှိရင်ဒါအောင်မြင်ဝင်နော်။ဒါ color ဆိုတော့လုံးဝမကပ်ပါဘူး။အော်โอเคဒီမှာကျတော့မိတ်ဆွေကျွန်တော် markup language နှိပ်ကြည့်တယ်ပေါ်လာရကျတော့ browser ကိုပြောလိုက်တယ်စာလုံးအကြီးနဲ့ရေးပါဆိုတော့အဲ့တော့ဒါ markup language ကစကားပြောနေပြီဒီကောင် h1 နဲ့ရေးရဆိုလို့ရှိရင်ဒီလိုအကြီးနဲ့ပေါ်လာပေးပါလို့ပြောထားတယ်။ဝင်နောက်တစ်ခုရေးကြည့်လိုက်မယ်ကွာ။နောက်တစ်ခုရေးကြည့်လိုက်မယ်။ပြီးဆိုပြီးတော့ paragraph ဒါဟိုစာသားလေးရေးရဲ့ဟာဆိုလို့ရှိရင်ပြီးတော့တုံးတယ်ဒါပေမဲ့တိကျမလို့သေး။ Hello. How are you? ဆိုပြီးတော့ရေးလိုက်မယ်။သူ့ကိုနေစလာတော့အောင်တက်ကိုတစ်ခါခုံလိုက်မယ်။ your ship like me dimala jo pyaung le mu shi de so ma shi de yo refresh lo shi how are you so ma paw de okay pyo chin na markup language ka saka pyaung ni mi mai so chin lo de ke yei lai de markup language ka atu tu ba bae dimala ji lai sa long le atu tu bae da mae tag ko pyaung na mai so jo markup language ko pyaung na markup language dimala ji lai lo shi h1 dimala ji lai lo shi p markup language tu ba so ma tu a lo markup language ka saka pyaung lai de browser hian browser ye di nga h1 so lo shi mai ya a chi ne dilo pya pe lai ba okay no na le ye no here browser ရဲ့ငါ p နဲ့ရေးရဆိုလို့ရှင်မင်းကဒီလိုလေးပြပေးလိုက်ပါလားဆိုတော့ browser ကိုပြောပေးလိုက်တယ်အဲ့တော့တက်ပြောင်းအောင်အဲ့တော့ဘယ်လိုသိနိုင်လဲဒါက markup language တော့မိတ်ဆွေကိုကျွန်တော်ပြောထားတဲ့တနေရာမှာ right click နှိပ်ပြီး view page search ကိုကြည့်လိုက်ချက်ဆိုရှင်ဒီမှာတက်လာမိတ်ဆွေကျွန်တော်ရေးထားတဲ့ဒါက markup language ပေါ်လာတဲ့ဟာဒီမှာပေါ်လာ okay နားလည်ရနော် okay မိတ်ဆွေကနားလည်ပါဘူးနားလည်ပါဆိုတော့ဒါ browser ဖွင့်နေနောက်တစ်နေ့ကိုပြောလိုက်မယ် okay မိတ်ဆွေကျွန်တော်တို့ဒီမှာနှစ်ခုဖွင့်နေအော်တစ်ခုဖွင့်နေနောက်တစ်ခါနှိပ်လို့ရှင် နောက်တစ်ခုပွင့်ပွင့်သွားတယ်ပေါ့နော်အဲ့တော့နောက်တစ်ခါနှိပ်တယ်ဆိုလို့ရှိရင်နောက်တနေရာမှာလာပွင့်တယ်ဒီမှာကြည့်ကြည့်လိုက်ပါနောက်တနေရာမှာပွင့်တယ်ကျွန်တော်တို့ကတစ်ခုပဲလုပ်နေတာပေါ့နော်ဟုတ်ကဲ့ဒါပေမဲ့မိတ်ဆွေကျွန်တော်တို့ကဘာလဲဆိုတော့ဒါအရင်တော့ကြီးချားဝီကီပီးဒီးယားပေါ့နော်ဒီလိုနှစ်ခါနှိပ်တယ်ဆိုတာလည်းအဲ့လိုပေါ်လာတယ်တချို့လူတွေကမပေါ်လာဘူးဖြစ်နိုင်တယ
file ကို native ဆိုလို့ရှိရင်ဘာမှပွင့်ကျင်တာလေမိတ်ဆွေကျွန်တော်ပွင့်ကျင်တဲ့ဟာကိုဒီမှာထည့်ပေးရတယ်ထားပါတော့ကျွန်တော် Chrome ဒါ Microsoft Edge ဆိုလို့ရှိရင် Microsoft Edge မှာပေါ်လာတယ်ဘာလို့ဒီကျွန်တော်အဲ့ဒါကိုဘယ်လိုပြန်ပြောင်းမလဲအဲ့တော့မိတ်ဆွေကျွန်တော်မရှိသေးဘူးဆိုလို့ရှိရင်ကြောင်းထားပါ properties ကိုတွောပါ right click နေပြီးတော့ဒီမှာဆိုလို့ရှိရင်ဒီမှာ Google Chrome နဲ့ open with မှာတက်လာ open with Google Chrome ဖြစ်နေအရှင်းလို့ရကိုကြိုက်တဲ့ဟာနဲ့ရှင်းလို့ရကျွန်တော်လောလောဆယ်မှာ Micro Edge နဲ့ပြန်လုပ်လိုက်မယ်ဟာ Internet Explorer လေးရှိရတယ်လား browser ရယ် Microsoft Edge ကိုပြန်ယူလိုက်မယ် okay နေလိုက်မယ် apply နေလိုက်တယ် okay နေလိုက်တယ်ဒီမှာတို့ Microsoft Edge ပြောမှာကြည့်လိုက် Microsoft Edge ကမရှိသေးဘူးပြီးတော့ဒီမှာကြည့်ကြည့်လိုက်များရယ်ပဲ okay Microsoft Edge ကဘယ်နားမှာလဲ Stratina မှာအမေမိတ်ဆွေကျွန်တော်တခါမှမနေရသေးဘူးအဲ့ဒါကိုဒီမှာမိတ်ဆွေကျွန်တော် file extension ကိုပြောင်းလိုက်တဲ့အခါမှာ default open with ကိုပြောင်းချင်ရခါမှာ Microsoft Edge နေဒီတကနေတက်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် Google Chrome မှာပေါ်လာတော့မှာမဟုတ်ဘူးသူက Microsoft Edge မှာပေါ်ပါမယ်အခါနေကြည့်လိုက်နားတော့ပထမဆုံးဆိုရင်ဒီနေ့ကြာတယ်ဒါ RAM နဲ့လေးဆိုင်တာပေါ့နော် computer ကောင်းလို့ချင်းဒီအတန်းပေါ်လာဟုတ်ဆိုင်တာ
ပေါ်လာဒီနေ့ဒီမှာတက်လာဒီနေ့ဒီမှာပေါ်လာတယ် I page ကိုဒီမှာပေါ်လာ hello world ဒီမှာ hello how are you လေပေါ်လာနော်ဒါပါလေဆိုတော့ Microsoft Edge နဲ့ဖွင့်ထားတာနော်အဲ့တော့ major data နားလည်မှာလို့ကျွန်တော်ထင်တယ်ကိုကြိုက်တဲ့ဟာနဲ့ပြောင်းလို့ရတယ်ဒီကောင်ကို regularly properties ကိုနှိပ်လိုက်ဒီနေ့မှာ share နော်ဒီနေ့မှာ notepad နဲ့ပဲပေါ်လာကြတယ်ဆိုလို့ရှိရင် notepad ကိုနှိပ်လိုက်တူလို့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ပါလဲဆိုတော့ဟိုဒီ browser bay browser မှာမှပေါ်လာမှာမဟုတ်ပါဘူးမိတ်ဆွေကျွန်တော်ဒီလိုနှိပ်တဲ့ဆိုလို့ရှိရင်စာသားပဲပေါ်လာပါလို့ဆိုတော့မိတ်ဆွေကျွန်တော် notepad မှာပဲ notepad နဲ့ပဲဖွင့်လာပါဆိုပြီးတော့ notepad icon ကိုမိတ်ဆွေကျွန်တော်ယူပေးထားတယ်နော်ဒါပထမတနည်းဒုတိယတနည်းကတော့ကျွန်တော်မိတ်ဆွေကျွန်တော်ကိုပွင့်ကျင်တဲ့ကို brand ကျင်တဲ့ browser ကိုဖွင့်လိုက်ပါပထမဆုံးဖွင့်ပြီးတော့ဗနဲ့ရမလဲဆိုတော့ဒီနားမှာ control o နှိပ်လိုက်မိတ်ဆွေကျွန်တော်ကြားလာမလဲ control o control o control ရဲ့ o ရဲ့နော် control ရဲ့ o ရဲ့ဒီမှာရေးပေးလိုက်မယ်ဒါလဲဆိုတော့ကြည့်ပုံပါလေမိတ်ဆွေကျွန်တော် CTRL ဆိုပြီးရှိရ ICTR ကိုတစ်ခါနှိပ်နှိပ်နေနှိပ်ပြီးတော့ဗာလဲဆိုတော့မိတ်ဆွေကျွန်တော်ကိုကိုနှိပ်လိုက် plus ကတော့ကျွန်တော်က control ပြီးတော့ plus ကိုကိုကိုနှိပ်ပါလို့ပြောနေတာ control နှိပ်လိုက်ပြီးတော့ကိုကိုနှိပ်လိုက် control plus ကိုပြောနေတာအဲ့ဒါနှိပ်လိုက်ဆိုလို့ရှိရင်ဒါဗာလဲဆိုတော့တခုခုသူကညီရေးလို့ရအောင်ပေါ်လာမှာเนาะကျွန်တော်နှိပ်လိုက်မယ် control ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီလိုလေးပေါ်လာတယ်เนาะအဲ့တော့မိတ်ဆွေကျွန်တော်ထားတဲ့ file ကိုတွားလိုက်မယ်ဒီထဲမှာ html host ထဲမှာ html 1ဆိုပြီးတော့မိတ်ဆွေကျွန်တော် open နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာပေါ်လာကြလား okay ဒီနားလေးမှာပေါ်လာနော်ဆိုတော့ဟာပါ tool replacement လို့ထောက်ပေါ်ရမှာနော် wikipedia ဒီနားလေးမှာပွင့်ချင်တယ်ဆိုတော့ဒီနားမှာ control o နဲ့နှိပ်လိုက် control ပြီးတော့ဒီကောင်နှိပ်လိုက်ဒီကောင် open နှိပ်လိုက်ဒီမှာပေါ်လာ okay မိတ်ဆွေတို့ဒါနားလေးမှာလို့ကျွန်တော်ထင်တယ်အဲ့တော့လောလောဆယ်မှာကျွန်တော်ကဒီကိုတော့ပြောပေါ့နော်တစ်ခါနှစ်ခါနှိပ်တယ်ဆိုလို့ရှိရင် browser မှာပေါ်လာစေချင်တာဒီ notepad မှာပေါ်လာစေချင်တာမဟုတ်ဘူးပေါ့နော်အဲ့ကြောင့်လည်းမိတ်ဆွေကျွန်တော်ဒီကောင်ကိုပြန်ပြောင်းလိုက်မယ် property ကိုတွားလိုက်ပြီးတော့သူ change ပြီးတော့Google Chrome ဆိုတော့ default အနေနဲ့ Google Chrome မှာထားလိုက်မယ် apply okay ဆိုပြီးတော့မိတ်ဆွေကျွန်တော်နောက်တစ်ခါနှိပ်တယ်ဆိုလို့ရှိရင်ဒါ Chrome မှာပေါ်ပါတယ် okay အဲ့တော့မိတ်ဆွေတို့ကဒါ DB file မှာ DB file ရိုင်းရှယ်ပါတယ်ဒါမဲ့ HTML file တစ်ခုရေးမယ်ဆိုလို့ရှိရင် .html ဆိုတဲ့ဥစ္စာနဲ့တင်ပေးရတယ် .html ဒါ lesson 1ဆိုတဲ့ဒီနာမည်ကြောင့်ကိုကြိုက်လို့ပေးလို့ရတယ် .html ဆိုတဲ့ extension ကပါဝပါတယ်ဒီ .html ကိုပြောရပါတော့နော် .html အဲ့တော့အဲ့တော့မိတ်ဆွေကျွန်တော်ဒါနားလေးရပေါ့နော်နောက်ဗီဒီယိုဖိုင်မှာမိတ်ဆွေကျွန်တော်စာပြီးတော့ HTML tag တဲ့ element တွေကိုလေ့လာရအောင်မယ်။တော့ဝေါ့စိတ်လုံးရှာဖို့ကောင်းလာပေါ့နော်။ Okay အားလုံးပဲ see you ပါ။